အားလုံးပဲမင်္ဂလာပါခင်ဗျာကြည့်ရှုသူလူကြီးမင်းများနေကောင်းကျမ်းမာကြမယ်လို့ထင်ပါတယ်ခင်ဗျာယခုပြောပြမယ့်အကြောင်းအရာကတော့ဝက်မျိုးများနဲ့မြန်မာနိုင်ငံတွင်ဖြစ်ထွန်းမှုနေသောဝက်မျိုးများအကြောင်းဖြစ်ပါတယ်မြန်မာနိုင်ငံရှိတောင်တူလယ်သမားများမြို့ပြဆင်ခြေဖုံးနှင့်ကြီးလက်ဒေသများမွေးမြူရေးသမားများသည်ဝက်များကိုတစ်ကောင်စားနှစ်ကောင်စားမှစ၍တစ်ပိုင်းတစ်နိုင်မွေးမြူလျက်ရှိကြသည်ဝက်သည်စားသုံးရသည့်အစာကိုအသားဖြစ်ပြောင်းလဲရာရင်းပြောင်းလဲနှုန်းအလွန်ကောင်းသည့်တရိတ်ဆန်မျိုးဖြစ်သည်လူနှင့်အခြားတိရစ္ဆာန်များမကြိုက်သည့်အစားအစာများမိဖို့ကြောင့်စွန့်ပစ်ပစ္စည်းများကိုလက်ချိုက်စွာစားတောက်တတ်သည့်တိရစ္ဆာန်မျိုးဖြစ်သည့်ထို့ကြောင့်မွေးမြူရာတွင်ကုန်ကျစရိတ်နေပြီးစီးပွားရေးအရတွက်ချေကိုက်လာပေသည့်ကြီးထွားနှုံးမြန်ပြီးအရွယ်ရောက်မြန်အသားစီစီသားမြတ်သည့်ကြိုက်နှစ်သက်ရာဝက်မျိုးများရွေးချယ်မွေးမြူနိုင်ရန်ရည်သားတင်ပြအပ်ပါသည်အစီများသည့်ဝက်မျိုးများဝက်ဖြူကြီးမျိုးတန်ဝော်ပိုလန်ချိုင်းနာချက်စတာဝိုက်အသားများသည့်ဝက်မျိုးများကျူရောဂျာစီဘက်ရှိုင်းယာဟန်ရှိုင်းယာမက်တယ်ဝိုက်ပီပယ်ထရိန်အစီသားများတသည့်ဝက်မျိုးများလင်းဒရစ်နိုင်ရွက်လဲဝက်ဖြူကြီးရောရှိုင်းယာတို့ဖြစ်ကြသည်ဝက်မွေးမြူရေးလုပ်ငန်းတွင်ဝက်များ၏ခန္ဓာကိုယ်ဖွံ့ဖြိုးမှုတည်ဆောက်မှုအနေထားအရအစီများသောဝက်မျိုးအသားများသောဝက်မျိုးအစီသားများသောဝက်မျိုးဟုသုံးမျိုးခွဲခြားကြသည်ဖွံ့ဖြိုးပြီးနိုင်ငံကြီးများ၏ဝက်မွေးမြူရေးကုန်ထုတ်လုပ်ငန်းများတွင်မိမိထုတ်လုပ်မည့်ထုတ်ကုန်အမျိုးအစားလိုက်အသင့်တော်ဆုံးဝက်အမျိုးအစားကိုရွေးချယ်ထုတ်လုပ်ကြရန်လိုအပ်ပါတယ်ခင်ဗျာရွေးချယ်ရာတွင်ဒေတာအတွင်းအလွယ်တကူရရှိနိုင်ပြီးကြီးထွားမှုခန္ဓာရည်ရှိမှုမွေးဖွားမှုနှုန်းစသည်တို့ကောင်းမွန်သောမျိုးဆက်များကိုသာရွေးချယ်သင့်ပါသည်ယနေ့ကောင်းမွန်သော Dual Yorkshire Landes မျိုးတက်များဖြင့်ပေါက်ဖွားသော DYN မျိုးများကိုရွေးချယ်မွေးမြူနေကြသည်ကိုတွေ့ရှိရသည်မြန်မာနိုင်ငံတွင်ဖြစ်ထွန်းမွေးမြူလျက်ရှိသောဝက်မျိုးများLinderis မူရင်းတိမ်မတ်ယခုအမေရိကန်အနောက်ဥရောပသို့ပြန့်နှံ့လျက်ရှိလူတီများသောမျိုးဖြစ်သည်တကိုယ်လုံးအဖြူရောင်ကိုလျားရှိသည်နာရွက်ရှိပြီးမျက်နှာပေါ်သို့စိုက်ကြနေသည်နှစ်တန်နှင့်နှုတ်သည်အနှဲငယ်ရှိပြီးဖြောင်းနေသည်ဝက်မများ1 by 5ကြီး၍စောင်းတတ်သည်တားပေါက်နှုံကောင်းသည်အခြားဝက်မျိုးများထက်အယိုးစစ်သေးငယ်သည်ခြေစစ်အားနည်းသည်ခြေတက်လက်တက်အလယ်လက်သင့်ဖြစ်၍တောက်တင်းတန်ပါသည်တားမွေးနှုံနှုတ်ခွဲနှုံအသားတိုးနှုံကောင်းသည်ဟန်ရှိုင်းယာမူရင်းအင်္ဂလန်ယခုနိုင်ငံပေါင်းစုံမွေးမြူလျက်ရှိသည့်မျိုးဆက်လုပ်ငန်းအတွက်ဝက်သိုးများကိုအသုံးပြုသည့်ကိုလုံးအမဲရောင်ရှစ်လက်လက်ပြင်ကိုပိုးပတ်လည်းအဖြူရောင်နဲ့ရွက်အမဲရောင်အပေါ်သို့ထောင်နေပြီးအရွယ်လက်လက်ဖြစ်သည့်အမူအရာတွက်လက်ဖြက်လက်သည့်ခြေစစ်လက်စစ်ခြေထောက်များတုတ်ခိုင်တန်ပါသည့်မျက်နှာဖြောက်တန်းပြည့်ဖြိုးပြီးနှာတန်နှုတ်သည့်အနှဲငယ်ရှိတုတ်ခိုင်ဖြောက်တန်းနေသည်ကိုလုံးထုထည်ကြည့်ပြီးခါလျားအနှဲငယ်တင့်ယုံသာရှိပြီးအသားထွက်ကောင်းသည့် PR train မူရင်းဘယ်လ်ဂျီယံဥရောပအရှေ့ပိုင်းနိုင်ငံများမွေးမြူလျက်ရှိသည့်အသားများသည့်ဝက်မျိုးအုပ်စုဖြစ်သည့်အဖြူရောင်ကိုပေါ်တွင်အမဲကွက်အပြောက်များရှိသည့်နှုတ်သီးတို့ကိုလျားတို့ပြီးအမွေးများလဲတို့သည့်ခြေတံလက်တံများတို့၍တုတ်ခိုင်သည့်နှရွက်အလဲလက်ဖြစ်၍ရှေ့သို့ထိုးထွက်နေသည့်ပေါင်သားလက်ပြင်သားကုတ်သားများဖွံ့ဖြိုးကြီးထွားသည့်သားမွေးနှုံကြီးထွားနှုံကောင်းသည့်လက်ချဝိုက်မူရင်းအင်္ဂလန်ဝက်ဖြူကြီးမျိုးဖြစ်သည့်အင်္ဂလန်နိုင်ငံရော့ရှိုင်းယားနယ်မှာစတင်မွေးမြူပြီးတကိုယ်လုံးဖြူသည့်မျက်နှာအနှဲငယ်ခွဲ၍နှစ်တန်ရှည်သည့်နှာသီးကျယ်သည့်နားရွက်မှာအလက်စားဖြစ်၍ရှေ့သို့အနှဲငယ်ဆိုင်သည့်ကြောလျားရှည်၍ကျယ်ပြန့်သည့်တင်ပါကျယ်၍မြင်းများစွာဆင်းသည့်ခြေလေးချောင်းဖြောက်မတောင့်တင်းစွာရှိပြီးအသွားအလာဖြက်လက်သည့်အတော်အတန်ကြမ်းခံနိုင်၍အစာရေစာကိုလွယ်ကူစွာရှာဖွေစားတောက်နိုင်သည်ဗရှိုင်းယားမူရင်းအင်္ဂလန်တကိုယ်လုံးအနက်ရောင်ဖြစ်ပြီးခြေလေးချောင်းအမီးဖျားနှစ်ဖျားတို့တွင်ဖြူသောအရောင်ပါရှိသည့်ခြောက်ကွင်းဖြူဟုခေါ်ကြသည့်အရေပြားချော၍တွန့်ခေါက်ခြင်းမရှိအမွေးပါ၍ဘွေးမပါချေဥကောင်းအင့်အင့်တူပြီးမျက်နှာအနှဲငယ်ချိုင်ဝင်သည့်နှာတန်ကျယ်သည့်မျက်စိနှလုံးနှင့်နှရွက်နှစ်ခုအကြားကျယ်သည့်နှာရွက်မှာအင့်အင့်ကြီး၍မမတ်သို့ရှေ့သို့အနှဲငယ်ဆိုင်နေသည့်ကြောလျားရှိ၍တဒန်းထဲသို့ကော့နေသည့်ရာသီဥတုဒဏ်ခံနိုင်သည့်ကြေးလက်ဒေတာအကြိုက်များသည့်Let's play poker ဝက်နှက်ကြီးမျိုးမူရင်းအင်္ဂလန်တကိုယ်လုံးအနက်ရောက်ရှိ၍အမွေးရှည်၍နူသည်နဖူးကျယ်၍နာရွက်မှာနှုတ်သီးဖျားအထိရှည်၍ရှေ့သို့ကြသည်တားရည်ပြော၍ဦးကောင်းရှည်သည်ခန္ဓာကိုယ်ရှည်သည်မျက်နှာခွက်သည်တားပေါက်နှုံကောင်းသည်မြန်မာနိုင်ငံရာသီဥတုနှင့်ကိုက်ညီသည်ယနေ့အထိကြီးလက်များတွင်ဘိုကိတ်မျိုးဟုလူသိများသည်တန်းဝော်မူရင်းအင်္ဂလန်ခန္ဓာကိုယ်နီဝါရောင်နှုတ်သီးချုံ၍တော်ဝက်နှင့်တူသည်အမွေးချောပွေမရှိနှစ်တန်ရှည်၍ဖြောင်းသည်မျက်နှာအနှဲငယ်ချိုင်သည်နာရွက်အလက်ထောင်သည်ကြောနှဲငယ်ကုံကြောမကျယ်ပါအကြမ်းတမ်းခံတော်လဲတားပေါက်ညံ့ပြီးငယ်စဉ်အခါကြီးထွားလုံးနေ၍တနစ်နီးပါးရောက်မှကြီးသည်မမွေးသင့်ပါရွှေနီမူရင်းအမေရိကန်ဖြစ်သည့်တကိုယ်လုံးနီမျိုးရောင်ရှိတကိုယ်လုံးဖွံ့ဖြိုးပြီးနာရွက်များရှိသူငိုက်နေသည်ရာသီဥတု၏ပြင်းထန်မှုတံကိုခံနိုင်ရင်ရှိသဖြင့်ကြီးထွားနှုံးအချားဝက်များထက်ပိုမြန်သည်တားပေါက်သားထိန်ကောင်းပြီးတားဆက်ရရင်ထီလိုက်တုံးသည် DYA ဝက်မျိုးအဆိုပါမျိုးအားကျူရော့ရော့ရှိုင်းယားလန်ထရစ်ဝက်မျိုးများကိုအစင်းစင်းဖလှယ်၍တားဆက်ခြင်းဖြင့်
ရရှိလာသောမျိုးဖြစ်သည့်အသားထွက်နှုန်းကောင်းသဖြင့်အသားတူမျိုးဖြင့်အများဆုံးအသုံးပြုသည့် DYL1 မျိုးကို2လသား30ကီလိုဂရမ်အရွယ်တွင်စတင်မွေးမြူပါက9လအကြာတွင်ဈေးကွက်ကိုအလေးချိန်ကီလိုဂရမ်60 55ပြည့်တာရရှိနိုင်ပါသည်အစာမအသားပြောင်းလဲနှုန်း SCR 3.82 အချိုးတည်းရရှိ၍ကြီးထွားနှုန်းကောင်းမွန်ပါသည်။ကျန်းမာရေးကောင်းမွန်ခြင်း၊ရာသီဥတုတန်ခံနိုင်ရှိခြင်းတို့ကြောင့်ရှင်တန်ကြီးထွားနှုန်းအထူးကောင်းမွန်သည်တို့ဖြစ်၍ဝေးမြူသူများအနေဖြင့်မိမိဒေသနှင့်ကိုက်ညီသည့်ကြီးထွားနှုန်းမြန်သည့်ဝက်မျိုးများကိုရွေးချယ်မွေးမြူနိုင်ရန်ရည်ရွယ်၍တင်ပြလိုက်ရပါသည်။